မင်္ဂလာပါခင်ဗျာ The Burmese Time YouTube Channel ကိုကြည့်လို့ပါတယ်ကျွန်တော်နေမွန်းထွန်းပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကိုကျွန်တော်နဲ့အတူလိုက်ကြအောင်နော်나를두자나를나나를두자ဒီလိုကိုယ်တိုင်ဘုရားဘာသာဝင်ဖြစ်ပြီးဘုရားသာသနာတော်နဲ့ကြုံတွေ့နေတဲ့အချိန်မှာတကယ်ကိုမလွဲမသွေလှုပ်တင်လှုပ်ထိုက်တဲ့ကုသိုလ်ကောင်းမှုတစ်ခုကဘာဝနာကုသိုလ်လို့ခေါ်ဒါနကောင်းမှုဆိုတာဘုရားဘာသာနဲ့ဘုရားသာသနာတော်နဲ့မကြုံတွေ့လဲလှုပ်ခွင့်ရှိကြတယ်လှုပ်နိုင်ကြတီလာဆိုတာလဲသာသနာတော်နဲ့မကြုံတွေ့ပြီမဲ့လို့လုပ်နိုင်ကြတယ်ပေါ့ဝိပဿနာဘာဝနာဆိုတဲ့ဒီလုပ်ငန်းကြတော့ဘုရားသာသနာတော်နဲ့ကြုံတွေ့မှသာလုပ်နိုင်တာဖြစ်လို့တကွာတခါသာသနာတော်နဲ့ကြုံတွေ့နေတဲ့အခါမှာတို့တွေဝိပဿနာဉာဏ်ဖြစ်အောင်လို့တတိဆောင်ပြီးတော့ဘာဝနာလုပ်ငန်းတစ်ခုအချိန်တစ်ခါပဲဖြစ်စေလုပ်တဲ့လုပ်ထိုက်တယ်ပေါ့ဘာတိ